အိန္ဒိယလူမျိုးတွေကဘာကြောင့်ဗိုက်ပူကြီးတွေများလာလဲဆိုတော့ဒေါက်တာအေရစ်ဘတ်ရဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်ရတယ်ပေါ့နော်အဲ့ဒီကအချက်အချို့ကိုလိုတိုရှင်းလေးရှင်းပြရင်ဒေါက်တာအေရစ်ဘတ်ရှင်းပြထားတာက reasonable ဖြစ်ပါတယ်အိန္ဒိယလူမျိုးတွေကတဲ့ကမ္ဘာပေါ်မှာရှိတဲ့လူမျိုးတွေထက်အသားစားတာနည်းကြတယ်အများစုတသက်လို့စားကြတယ်ဗျာအဲတချို့ကျတော့အသားစားတယ်ဒါပေမဲ့ဒီစိတ်သားတွေအချက်သားတွေငါးတွေစိုက်မဲ့ total အသားစားတဲ့ပမာဏရောနေတယ်သူတို့ရဲ့အစားအသောက်တွေမှာအချို့ကစီအရမ်းများတယ်အချို့များတယ် process တွေများတယ်အဲ့တော့အိန္ဒိယအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေဘိုက်အိုကြီးကျဲတယ်ဘိုက်ပူနေကြတယ်ဆိုတာကလွယ်လွယ်လေးပြောမယ်အသားစားတာနဲလို့အချို့တွေကစီတွေစားတာများလို့အဲ့တော့သူကအိန္ဒိယအကြောင်းပြောတာကျွန်တော်ကဘာလို့ပြောနေလဲဆိုရင်ကျွန်တော်တို့မြန်မာတွေရဲ့ lifestyle ကျွန်တော်တို့မေကုံစင်းလုံးအကြောင်းတို့ဘာအကြောင်းတို့လျှောက်ပြောပြီးမဲ့အသားစားတာနဲနေသေးတယ်ဟုတ်တယ်နော်ထမင်းဆိုရင်ဇလုံနဲ့ကျွန်တော်တို့စားနေသေးတယ်ပြီးရင်ကျွန်တော်လမ်းစည်းမှာကျွန်တော်အလွယ်တကူရောင်းနေတဲ့မုတ်မြန်မာရိုးရမုတ်တွေပေါ့ကစီပါတဲ့အချို့ပါဒါတွေအဲ့တော့ကျွန်တော်တို့မှာရော medical issue တွေနဲ့ခန္ဓာကိုယ်အချို့စားပြောင်းရင်းနေတယ်နောက်ဆက်တွဲတွေအများကြီးရှိနေနိုင်တယ် awareness တွေတခုရသေးချင်တာပါအသားတူးစားစေချင်ပါလေကိုယ်နိုင်သလောက်ပေါ့လက်ကျင်ကလေးလှုပ်စေချင်တယ်ကစီတွေအချို့တွေကို short စားထိန်းစားစေချင်ပါတွေ့ကြတဲ့ခွေးရ yes လို့မှပြပါကျွန်တော်ခုနကဟုတ်ပါကျေးဇူးတင်ပါ